မင်္ဂလာပါပရိသတ်ကြည့်ရေဒီကနေ့မှာတော့လိုအပ်စမ်းကျေထိုင်းစစ်ကအကြောင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။စကားအစမှာဆိုရင်တော့ဒေးဆိုတဲ့အမျိုးသားတစ်ယောက်ကရေမရှိတဲ့ရေကူးကန်တစ်ခုထဲမှာလဲနေလျက်နိုးလာခဲ့ပါတယ်။သူ့ရဲ့ခန္ဓာကိုယ်တစ်ခုလုံးမှာလည်းဒဏ်ရာများစွာရှိနေခဲ့ပါတယ်။သူဟာသူ့ရဲ့လက်ဖွားကိုကြိလိုက်ပြီးတော့ဆူဆူရွရွဒဏ်ရာရနေတာကိုတွေ့လည်ရပါတယ်။အောက်ကိုငုံကြိလိုက်တဲ့အခါမှာတော့သူ့ရဲ့ခြေထောက်ကိုကိုက်နေတဲ့မိချောင်းတစ်ကောင်ကိုတွေ့လည်ရပါတယ်။မိချောင်းကသူ့ကိုဆွဲခေါ်သွားတဲ့အခါမှာလည်းသူကလည်းကြောက်လန့်ပြီးတော့အော်ဟစ်နေခဲ့ပါလေ။သူတို့နှစ်ယောက်ရုံးရင်ဆန့်ခတ်ဖြစ်နေပြီမဲ့ဒီကတော့ဒရိစံသူ့ရဲ့ခြေထောက်ကိုလွတ်တော်အောင်ကန်လိုက်နိုင်ပါလေ။သူကမိချောင်းနဲ့ဝေးရစီကိုကုတ်ကိုဆွဲခေါ်သွားပြီးတော့ရေပုံးတစ်ပုံးနဲ့မိချောင်းရဲ့ခေါင်းကိုအကြိမ်များစွာရိုက်ခဲ့ပါလေ။ရေကန်အပြင်ဖက်မှာကျိုးရှိထားတဲ့ခွေးတစ်ကောင်ကပွက်လောရိုက်နေတာကိုကြည့်ရင်းနဲ့ဟောင်နေခဲ့ပါလေ။မိချောင်းကအနောက်ကိုပြန်လှည့်ပြီးဒေးကိုတယောက်ထဲထားခဲ့ပါလေ။ကင်မရာကအကျဲရှုံပြတဲ့အခါမှာဒေးဟာပြန်တက်ဖို့လေကားမရှိတဲ့ရေကူးကန်နဲ့ကြီးတစ်ခုထဲမှာပိတ်မိနေတာကိုတွေ့လည်ရပါလေ။လွန်ခဲ့တဲ့6ရက်ကိုပြန်သွားကြည့်အောင်ပါ။အဲ့ဒီရေကန်ကြီးကလုံးဝကိုရေအပြည့်နဲ့ဖြစ်နေခဲ့ပါလေ။ဒေးကရေကူးကန်ထဲမှာရိုက်ကူးနေတဲ့ဓာတ်ပုံရိုက်ကွင်းမှာကူညီနေပါလေ။ဆိုဖာတစ်လုံးကိုရေထဲပစ်ချလိုက်ပြီးတော့ဂျိုကာပုံစံမိတ်ကပ်လိမ့်ထားတဲ့မော်ရယ်ကပုတ်ပေးနေခဲ့ပါလေ။ဒီရဲ့ချစ်သူကွိုင်ကသူတို့ရဲ့ခွေးလေးလက်ကီးနဲ့အတူရိုက်ကွင်းကိုရောက်လာပါလေ။ဒီကိုဓာတ်ပုံရိုက်ကွင်းအတွက်အသုံးအဆောင်အနေနဲ့လက်ကီးကိုခေါ်လာပေးဖို့ပြောထားပါလေ။ဒီကစီးရှိုယောဂတဲ့တယောက်ဖြစ်ပါလေ။ဒါကြောင့်သူဟာအင်ဆူလင်ထိုးဖို့အတွက်ဒေါင်အနားကိုတွားလိုက်ပြီးကွိုင်ကသူ့ရဲ့အနောက်ကိုလိုက်လာပါလေ။သူမကကိုဝင်ရှိနေပြီလို့ဟာတာလှုပ်နေပြီးဒီကိုနေမထိထိုင်မတာဖြစ်စီပါလေ။သူတို့ကခွေးလေးကိုရိုက်ကွင်းထဲခေါ်လာပြီးတော့လုံးဝကိုအဆင်ပြေနေပါလေ။သူတို့အဖွဲ့ကဓာတ်ပုံတစ်ပုံအတူရိုက်ကြပြီးတော့ပြန်ကြပါလေ။နောက်တနေ့မှဆိုတော့ဒေးကလက်ကီးနဲ့အတူရေကူးကန်မှာရောက်နေပြန်ပါလေ။သူကရိုက်ကွင်းပြီးတဲ့ပစ္စည်းတွေကိုတန့်ရှင်းဖို့အတွက်ရောက်လာပြီးအချိန်အတော်အကြာအဲ့ဒီနေရာကိုဘယ်သူမှမလာမှဖြစ်တဲ့အတွက်ရေကူးနေခဲ့ပါလေ။တန့်ရှင်းရမလုပ်ခင်သူဟာရေကူးကန်ထဲမှာဘောကွင်းပေါ်လဲနေအနားယူနေခဲ့ပါလေ။ဒေးရဲ့တငယ်ချင်းရေကူးကန်ကြီးချက်သူမေယွန်းကလည်းရောက်လာပြီးတော့သူ့ရဲ့ခီးဆောင်အိတ်ကိုထုတ်ပို့ထားပါလေ။သူဟာနောက်3လအကြာမြို့ကထွက်သွားမှဖြစ်ပြီးဒေးကိုနှုတ်ဆက်ဖို့လာခဲ့တာပဲဖြစ်ပါလေ။သူကရေကူးကန်ထဲရေဝဲကုန်သွားစေဖို့လီဘာဆွဲချလိုက်ပြီးတော့လက်ကီကိုရေကူးကန်အနားမှာကျိုးရှိထားခဲ့ပါရီ။သူထွက်မတော့ခင်ဒီကပီဆာမာပြီးဖို့သူ့ကိုပြောပါရီ။မေယွန်းကလည်းတဘောတူလိုက်ပြီးတော့သူရေဝဲထုတ်ခဲ့တာကြောင့်ရေထဲကအမြန်တက်ဖို့ပါပြောပြီးထွက်သွားခဲ့ပါရီ။ဒေးကရေကူးကန်ထဲမှာရေအမတ်ရော့နေတာကိုတတိမထားမိပဲနဲ့ဘောကွင်းပေါ်မှာအမတ်တမဲအိပ်ပျော်သွားခဲ့ပါရီ။ခဏကြာပြီးရနောက်မှာတော့သူ့ကိုလက်ကီကဟောင်းပြီးနိုးခဲ့ပါရီ။နောက်ဆုံးမှာတော့သူဟာရေအမတ်ကိုတတိထားမိပြီးရေကူးကန်ထဲကထွက်ဖို့အစွန်းကိုတွားခဲ့ပါရီ။ဒါပေမဲ့ပြန်ထွက်ဖို့အတွက်ကန်ထဲမှာတအားနဲ့နေပြီးစွာကိုတူတီလိုက်ရပါရီ။ဒီကရေကူးကန်ပေါ်တက်ဖို့ကြိုးစားပေမဲ့မအောင်မြင်ခဲ့ပါဘူး။ကြိုးစားရင်းနဲ့သူ့ရဲ့လက်သေးတစ်ခုပါကျိုးတွားခဲ့ရပါရီ။အဲ့ဒီနောက်သူ့ကိုပြန်တက်နိုင်အောင်ကူညီဖို့ဘောကွင်းကိုယူလိုက်ပါရီ။ဒါပေမဲ့ဒါကလည်းအလုံးမပြည့်ခဲ့ပါဘူး။သူဟာအော်ဟစ်အကူအညီတောင်းပေမဲ့လည်းအနားမှာဘယ်သူမှမရှိနေဘူးဆိုတာကိုပြဖို့ကင်မရာကအကျေချုံပြနေခဲ့ပါရီ။ဒေးရဲ့ဖုန်းကရေကူးကန်အစွန်းမှာရှိနေခဲ့ပါရီ။ရုတ်တရက်ဖုန်းကတုန်ခါလာပြီးတော့ကန်အစွန်းကိုရောက်လာပါရီ။ဒီကပျော်ရွှင်စွာနဲ့ဖုံးပြုတ်ကျလာဖို့ကိုစောင့်နေပြီးဖမ်းဖို့အဆင်သင့်ဖြစ်နေခဲ့ပါရီ။ဒါပေမဲ့အဲ့ဒီအချိန်မှာပဲလက်ကီးကရေကူးကန်ထဲကိုရှေလျှော်ကျလာပြီးသူ့ကြိုးနဲ့တွဲလောင်းဖြစ်နေခဲ့ပါရီ။ဒီကလည်းတစ်ဖက်ဆုံးကိုကူးတွားပြီးတော့ဘောကွင်းရဲ့အကူအညီနဲ့ပြန်တက်နိုင်ဖို့လက်ကီးကိုကူညီပေးလိုက်ပါတယ်။သူ့ရဲ့ဖုန်းကပြုတ်ကျလာပြီးမဲ့အာတွင်ချိုးကြောင့်တွဲလောင်းဖြစ်နေခဲ့ပါတယ်။ဒီကလည်းဖုန်းကိုယူဖို့အမြန်သွားပြီးမဲ့ရေအမတ်ကပို့ပြီးတော့နှိမ့်နေခဲ့ပါပြီ။ဖုန်းကလည်းလက်လန်းမိဖို့စူးစမ်းနေတဲ့အချိန်မှာဖုန်းကရေတဲကိုပြုတ်ကျပြီးဖွင့်မရတော့ပါဘူး။အဲ့ဒီနောက်ဒီကသူ့ရဲ့အပေါ်ခြုံအဝတ်နဲ့ရေထုပ်ပေါက်ကိုဖုံးလိုက်ပြီးတော့ရေဝေထပ်မကုန်စေဖို့တားရန်စီစဉ်လိုက်ပါတယ်။ဒါကိုလှုပ်ဖို့ရေထဲကိုတူတွားနေတဲ့အချိန်မှာပဲသူ့ရဲ့ပီဆာကိုလာပို့တဲ့ကောင်လေးကရောက်လာပါတယ်။သူကလည်းဘေးပပတ်လေးကိုကြည့်လိုက်ပြီးတော့ဘတုကမှမတွေ့ခဲ့ပါဘူး။အဲ့ဒီနောက်ကောင်လေးကသူ့ဘာလှုပ်တင့်တယ်လဲဆိုတော့ကိုမေးဖို့မေယွန်ကိုဖုန်းဆက်လိုက်ပါတယ်။မေယွန်ကပီဆာကိုအဲ့ဒီနေရာမှာထားခဲ့ပြီးတော့ပြန်ဖို့ကိုအကြံပေးလိုက်ပါတယ်။အဲ့ဒီအချိန်မှာဒီရဲ့ခပတ်ကရေထုပ်ပေါက်မှညံ့နေခဲ့ပါလေ။သူကရေပေါ်ကိုပြန်မတက်လာနိုင်ခင်မှာပဲပစ္စည်းပို့တမကထွက်သွားခဲ့ပါပြီ။ဒီကတော့မကြခင်တရရောက်ကသူ့ကိုရှာလိမ့်မယ်လို့ယုံကြည်နေစေဖြစ်ပါလေ။သူကတိတ်သွေးမနေတော့ပဲနဲ့ဘောကွင်းအပေါ်မှာထပ်ပြီးအိပ်ပျော်သွားခဲ့ပါလေ။ခဏကြာပြီးရနောက်မှာတော့ကွိုင်းကရေကူးကန်ကိုရောက်လာခဲ့ပြီးရေအမတ်ကိုတတိထားမိခဲ့ပါလေ။သူမကအမြင့်ကိုတက်လာပြီးရေကူးကန်ထဲကိုခုန်ချဖို့အဆင့်အစ်ဖြစ်နေပါလေ။
အဲ့ဒီအချိန်မှာဒေးကနိုးလာပြီးတော့ coin ကိုမခုန်ဖို့ပြောပါရီရုပ်တရက်လန့်သွားတဲ့ coin ကလည်းအဲ့ဒီအပေါ်ကနေရှေးလျှောသွားပြီးတော့ခေါင်းရိုက်မိကရေကူးကန်ထဲပြုတ်ကျလာခဲ့ပါရီဒေးသူမကိုရေအောက်ကခေါ်လာတဲ့အချိန်မှာသူမတတိမေ့နေခဲ့ပါရီသူဟာသူမကိုဘောခွဲအပေါ်မှာထားခဲ့ပြီးတော့သူမခေါင်းကတွေးထွက်နေတာရက်စီဖို့အဖို့ကိုယူလာခဲ့ပါရီအဲ့ဒီအချိန်ကညအချိန်ဖြစ်လာပြီးရေအမတ်ကလည်းအန်ဒီရဲ့ရှီလောက်အောင်နှိမ်သွားခဲ့ပါပြီသူတို့ကိုကူညီပေးဖို့ဘယ်တူမှရောက်မလာကြသေးပါဘူးဒီကကွန်ရဲ့ဒဏ်ရာကိုစစ်ဆေးကြည့်ဖို့စူးစမ်းကြည့်ပြီးသူ့ရဲ့လက်ထဲမှာသူမရဲ့အသားအဆကိုတွေ့လိုက်ရပါတယ်အဲ့ဒီအချိန်မှာပဲလက်ကီးကအကျဲကြီးဟောင်းနေခဲ့ပါတယ်မိချောင်းတကောင်ကထိန်းသိမ်းထားတဲ့အခန်းထဲကနေထွက်လာပြီးတော့ခွေးစီကိုလာနေခဲ့ပါတယ်ဒီကလည်းတက်သွားကိုတွေ့လိုက်ပြီးတော့လက်ကီးကိုထပ်မဟောင်းတော့ဖို့ပြောလိုက်ပါတယ်မိချောင်းကလက်ကီးစီမရောက်ခင်ရှော့ပြီးတော့ရေကူးကန်ထဲပြုတ်ကျလာခဲ့ပါတယ်အခုတော့ဒေးကမိချောင်းတကောင်နဲ့ဒဏ်ရာရနေတဲ့ချစ်သူတို့နဲ့အတူရေကူးကန်ထဲမှာပိတ်မိနေခဲ့ပါတယ်။အဲ့ဒီညကုံချုံသွားခဲ့ပြီးမနဲ့လင်းတဲ့အခါမှာတော့ရေကူးကန်ကလုံးဝကိုရေကုန်သွားခဲ့ပါပြီ။ကွိုင်ကအခုချိန်ထိတတိပြန်မလဲသေးပါဘူး။မိချောင်းဟာရေကူးကန်တစ်ဖက်မှာပါဇက်ကြီးဟာလျာအိတ်နေခဲ့ပါတယ်။ရုပ်တရက်ဒေးကကိုဝင်စစ်တာအောင်မြင်တယ်ဆိုတာကိုကွိုင်ရဲ့အိတ်ကတ်ထဲမှာတွေးမိလိုက်ပြီးသူမကိုဝင်ရှိနေတယ်ဆိုတာကိုတည်လဲရပါတယ်။ဒေးကလည်းအံ့အားတင့်သွားပြီးအရာအလုံးအဆင်ပြေသွားပါလိမ့်မယ်ဆိုပြီးကွိုင်ရဲ့တတိမိနေတဲ့ခန္ဓာကိုယ်ကိုပြောနေခဲ့ပါတယ်။သူကလည်းသူမရဲ့ဒဏ်ရာကိုစစ်ဆေးကြည့်ပြီးတော့တွေးတွေထွက်နေစေဆိုတာကိုတွေးလဲရပါတယ်။အဲ့ဒီနောက်သူကအိတ်ပြောနေတဲ့မိချောင်းအနာကိုကတ်လာပြီးတော့သူ့ရဲ့ပါဇက်ထဲမှာဓာတ်တိတ်တစ်ခုရှိနေခဲ့ပါတယ်။မေယွန်ဟာဒီကထွက်မတွားခင်အဲ့ဒီတိတ်ခွေကိုဒေးစီပြစ်ခဲ့တာဖြစ်ပါတယ်။ဒေးကတက်သွားရဲ့ပါဇက်ထဲကနေတိတ်ကိုထုတ်ယူဖို့ကြိုးစားပေမဲ့သူနိုးသွားခဲ့ပါတယ်။မိချောင်းကဒေးကိုမန့်ဖီနေပေမဲ့ကွင်စီအချိန်မီပြန်ပြေးသွားခဲ့ပါတယ်။သူကဓာတ်တိတ်နဲ့အပေါ်ချုံအင်ဂျီအပိုင်းတချို့ကိုကွင်ရဲ့ဒဏ်ရာတွေကိုပတ်ဖို့တွေးတွေတိတ်စီဖို့အသုံးပြုခဲ့ပါတယ်။သူကသူတို့တောက်နိုင်ဖို့အတွက်ရေကူးကန်ထက်ကရေသဘုံအပြည့်လဲခတ်ထားခဲ့ပါတယ်။အဲ့ဒီနောက်ဒေးကရေကူးကန်ရေထွက်ပေါက်ကိုဖြန့်ပြီးမြောင်းထက်ကနေအပြင်ကိုထွက်ဖို့စီစဉ်လိုက်ပါတယ်။သူကရေထွက်ပေါက်အဖုံးကိုဖြန့်လိုက်ပြီးတော့ကွင်ကိုစစ်ဆေးကြည့်ဖို့ဒူမစီပြန်သွားခဲ့ပါတယ်။သူပြန်မလာနိုင်ခင်မိချောင်းကမြောင်းထက်ဝင်သွားခဲ့ပါတယ်။ဒေးကမိချောင်းပြန်တက်လာစီဖို့အကြာကြီးစောင့်နေခဲ့ပေမဲ့မိချောင်းကပြန်မလာတဲ့အခါမှာသူစွန့်စားခဲ့ပြီးအထဲကိုတုပတာတူတွားခဲ့ပါတယ်။အဲ့ဒီနောက်သူဟာမြောင်းအတိုင်းတွားခဲ့ပြီးတော့အပြင်ကနေပိတ်ထားတဲ့ထွက်ပေါက်တစ်ခုကိုရှာတွေ့ခဲ့ပါတယ်။အဲ့ဒီအချိန်မှာမိချောင်းကရေကူးကန်ထဲပြန်တက်လာပြီးကွိုင်စီကိုတွားနေခဲ့ပါတယ်။ဒီကလည်းအမြန်ပြန်တက်ပြီးတော့တက်သွားကိုအမီးကနေဆွဲလိုက်ပါတယ်။မိချောင်းကသူ့ကိုပြန်မတိုက်ခိုက်ခဲ့ပါဘူး။နောက်ဆုံးမှာတော့ကွိုင်ကတတိပြန်လည်လာပြီးဒီကိုခေါ်လိုက်ပါတယ်။ဒီကသူမရဲ့ဘေးမှာနေနေတာကြောင့်သူမကဒီကိုကိုယ်ဝန်အကြောင်းပြောပြပါတယ်။အခုညအချိန်ကိုပြန်ရောက်လာပါပြီ။ကွိုင်ကဓာတ်ပုံရိုက်ဖို့တုံးခဲ့တဲ့ဆိုဖာအပေါ်မှာအနားယူနေခဲ့ပါလေ။ဒေကအပြင်မှာပီဇာစားနေတဲ့ခွေးကိုတွေ့လိုက်ရပါလေ။ခွေးကသူ့သခင်တွေအတွက်ပီဇာဘူးကိုရေကန်ထဲပစ်ချပေးပါလေ။နောက်ဆုံးတော့ဒေနဲ့ကွိုင်တို့ကလည်း၃ရက်အတွင်းမှာပထမဦးဆုံးအကြိမ်အနေနဲ့အစာစားရပါလေ။၄ရက်မြောက်နေ့မှာတော့သူတို့ကတောက်ဆရာရေပြတ်သွားခဲ့ပါလေ။ဒေကလည်းတတိမေ့ပြီးတော့လဲကျသွားကတနေ့လုံးအဲ့ဒီအတိုင်းပဲရှိနေခဲ့ပါလေ။ညဖက်ရောက်တဲ့အခါမှာတော့သူနိုးလာခဲ့ပြီးကွိုင်ကသူ့ကိုကြည့်နေခဲ့ပါလေ။ဒေကကွိုင်ကိုမိချောင်းကသူမကိုဒုက္ခပေးသေးလားလို့မေးပါရီကွိုင်ဟာမိချောင်းကအမကြီးဖြစ်ပြီးတော့နေ့အချိန်အတွင်းမှာဥရဥတွားတယ်လို့ပြန်ဖြေပါရီအဲ့ဒီအချိန်မှာမိုးရွာလာပြီးတော့သူတို့စုံတွဲကိုရေပိုစုဖို့အခွင့်အရေးပေးခဲ့ပါရီနောက်တနေ့မနေ့ကင်းမှာတော့မိချောင်းကအိတ်ပြောနေတဲ့ဒေးစီကိုလာနေခဲ့ပါရီဒါပေမဲ့သူ့စီကိုမရောက်ခင်ရေထုတ်ပေါက်ထဲကျသွားခဲ့ပါရီဒေးကလည်းတက်သွားကိုအပေါ်ထဲတွန်းထည့်ဖို့အဖုံးပိတ်ထားလိုက်ပါရီအဲ့ဒီနောက်သူတို့နှစ်ယောက်ကမျက်ချောက်တချို့နဲ့ဒေးရဲ့မျက်မှန်ကိုတုံးပြီးတော့မိဖို့ဖို့စူးစားကြပါလေ။သူတို့ကမိချောင်းဥတွေကိုပြုတ်ပြီးအငမ်းမရစားကြပါလေ။ညရောက်သွားတဲ့အခါမှာတော့သူတို့နှစ်ယောက်ဆိုဖာကိုရွှေ့ပြီးဆိုဖာထိပ်ပေါ်ကိုတက်ကလွတ်မြောက်နေဖို့စူးစားကြပါလေ။ဒါပေမဲ့သူတို့ရေကန်ထိပ်ကိုမရောက်နိုင်ကြပါဘူး။သူတို့နှစ်ယောက်ကလည်းအကြောင်းမျိုးစုံပြောရင်းနဲ့အတူထိုင်နေကြပါလေ။ဒေးကကွိုင်ကိုရှိနေတော့ဖျက်ချပစ်စီရှင်တယ်လို့ထုတ်ပြောခဲ့ပါလေ။ဒေးဟာသူမကိုဖြေသိမ့်ပေးဖို့စူးစားနေတာကြောင့်အသေးကွဲသွားတဲ့ကွိုင်ကလည်းဒေးကိုပါရိုက်လိုက်ပါလေ။သူတို့ကနောက်တနေ့နေခင်ရောက်အောင်အတက်မရှင်နိုင်တော့ဘူးဆိုတာကိုတိနေကြပါလေ။နောက်တနေ့မှဆိုရင်တော့သူတို့ကရေထုတ်ပေါက်ကိုဖွင့်လိုက်ကြပြီးမိချောင်းကလည်းရေကူးကန်ထဲပြန်တက်လာပါလေ။မိချောင်းက"သူမရဲ့ဥရေစီသွားနေတဲ့အချိန်မှာကွိုင်ကအပေါက်ထဲကိုအမြန်ဝင်သွားပါလေ။သူ့ရဲ့ဥရေအခိုးခံရတာကိုမြင်တဲ့အခါမှာတော့သူဟာဒေးကိုတိုက်ခိုက်ခဲ့ပါလေ။ဒါပေမဲ့ဒေးကလည်းအပေါက်ထဲကိုဝင်းရလွတ်မြောက်သွားပြီးတက်တွာကြီးအထဲမဝင်နိုင်အောင်အပေါက်ကိုပိတ်လိုက်နိုင်ခဲ့ပါလေ။ဒေးကရဲ့အတော်ကြာအင်ဆူလင်ဆေးမထိုးထားတာကြောင့်နေမကောင်းဖြစ်လာခဲ့ပါလေ။အဲ့ဒီနောက်အနာကစပွဲတလုံးအပေါ်မှာမေယွန်ထားတဲ့အင်ဆူလင်အက်ကိုရေပောက်ထဲကနေတွေ့လဲရပါတယ်။ဒေးကသူတို့အနာမှာရှိနေတဲ့ဆေးထွက်ကိုရနိုင်ဖို့ဝါယာကျိုးကိုအတုံးပြူပြီးကြိုးစားခဲ့ပေမဲ့အက်ကအောက်ပြုတ်ကျပြီးအပိုင်ပိုင်ကျိုးသွားခဲ့ပါတယ်။သူတို့စုံတွဲကလည်းထွက်ဖို့နီးလမ်းမရှိတော့ပဲငိုနေကြပါတယ်။အဲ့ဒီနောက်ဒေးကဂျမ်းအပေါ်မှာသူ့ရဲ့အင်ဆူလင်ဘူးကိုတွေ့တော့ပါတယ်။
တကယ်တော့မေယွန်ဒီနေရာမှာနောက်ဆုံးရှိနေချိန်အဲ့ဒီအရာကရေထွက်ပေါက်ထဲကိုမတော်တဆပြုတ်ကျသွားခဲ့တာပဲဖြစ်ပါလေ။ဒီကလည်းဆေးကိုတုပတာထိုးလိုက်ပါလေ။အဲ့ဒီနောက်သူတို့နှစ်ယောက်ကလည်းရေကူးကန်အပေါ်မှာပြန်နေတဲ့လေထီကိုတွေ့လိုက်ပါလေ။ဒီကသူမျိုးဝင်ပေါက်ကိုပိတ်ထားဖို့အတွက်စီပိုင်းတစ်ခုကိုတုံးနေဖို့ကွိုင်းကိုပြောကသူကိုယ်တိုင်အကူအညီတောင်းဖို့ထွက်လာခဲ့ပါလေ။သူရေကူးကန်ပေါ်ပြန်တက်လာတဲ့အခါမှာတော့လေထီကကလေးအယုတ်တယုတ်ပဲဖြစ်နေတာကိုတွေ့လိုက်ရပါလေ။သူကသူ့ရဲ့အော်တန်ကိုတစုံတယောက်ကြားလိုက်မယ်လို့မျှော်လင့်ရင်းနဲ့အကူအညီအော်တောင်းနေခဲ့ပါလေ။လေပြင်းတစ်ချက်ကအဝတ်တွေချိတ်ထားတဲ့ဝမ်ယာကျိုးကိုရေကူးကန်ထဲပြုတ်ကျလာစေခဲ့ပါလေ။ဒီကလည်းအပေါ်ထက်ဖို့ဝမ်ယာကျိုးကိုတုံးဖို့ကြိုးစားပြီးဝမ်ယာကသူ့ကိုအလေးချိန်ကိုထိန်းထားနိုင်နေတဲ့အတွက်ပျော်နေပါလေ။သူ့ရဲ့လက်ဖွားကဒဏ်ရာရနေပေမဲ့အပေါ်တက်ဖို့မရက်ခဲ့ပါဘူး။သူ့ရေကူးကန်ထိန်းနှားကိုရောက်တဲ့အချိန်မှာဝမ်ယာကျိုးကပြေးကျပြီးတော့သူ့ကိုကန်ထဲပြန်ကျလာစေခဲ့ပါလေ။ဒဏ်ရာရနေတဲ့ဒီကလည်းတတိမြင့်လက်လဲကျသွားခဲ့ပါလေ။သူက6ရက်မြောက်နေ့မှာပြန်နိုးလာခဲ့ပြီးသူ့ရဲ့ဒဏ်ရာရနေတဲ့လက်ဖွားကိုကြည့်ခဲ့ပါလေ။စကားရဲ့ပထမဆုံးအခန်းမှာလို့တထက်သေးပဲမိကျောင်းကဒီကိုခြေထောက်ကနေဒရွတ်တိုက်ဆွဲနေခဲ့ပါလေ။သူကသူ့ဘာသာသူလွတ်မြောက်အောင်ကြိုးစားခဲ့ပြီးဆူပါစီကိုဒရွတ်တိုက်သွားနေခဲ့ပါလေ။ဒါပေမဲ့သူ့ရဲ့ခြေထောက်ကနာနေပါလေ။ဒါကြောင့်သူဟာကွိုင်းစီကိုပြန်မတွားခင်နာနေခဲ့ပါလေ။ညရောက်တဲ့အခါမှာတော့မိုးရွာလာခဲ့ပါလေ။မြောင်းကပိတ်ထားတာကြောင့်ကွိုင်းရှိနေတဲ့နေရာကရေကြီးလာခဲ့ပါလေ။သူဟာဒီကိုပြန်ခေါ်ဖို့စီပိုင်းကိုထုခဲ့ပါလေ။ဒီကသူမအတန်ကိုကြားပြီးတော့သူမြောင်းထဲကိုပြောင်းဝင်သွားပါလေ။ဒီတစ်ချိန်မှာတော့သူဟာသူမြောင်းရဲ့တခြားတစ်ဖက်ကိုတွားဖို့ဆုံးဖြတ်လိုက်ပြီးအဲ့ဒီတစ်ဖက်မှာဆိုရင်ရေထွက်ပေါက်တစ်ခုကိုတွေ့ခဲ့ရပါလေ။သူကအပေါ်ကိုတနည်းနည်းဖြန့်လိုက်ပြီးတော့ပျော်ရွှင်စွာထွက်လာခဲ့ပါလေ။ဒါပေမဲ့ရုတ်တရက်သူစိတ်ပြတ်သွားခဲ့ပါလေ။တကယ်တော့ဌာနမှာရေကူးကန်နှကန်ရှိနေပြီးသူဟာဒုတိယတစ်ခုကိုဝင်သွားခဲ့ရုံသာဖြစ်ပါလေ။ဒီတကန်ကလည်းပထမကန်နဲ့ဤသူနဲ့ပြီးတော့ထွက်လာမရှိပါဘူး။အခုတော့ခုနှစ်ရက်မြောက်နေ့ကိုရောက်လာခဲ့ပါပြီ။လူနှစ်ယောက်ကရုံနဲ့တူတဲ့သူတို့ရဲ့လေထီးကိုရှာဖို့ရေကူးကန်ကိုရောက်လာကြပါလေ။ဒါပေမဲ့ဒီကောကွိုင်ကောမြင်ကွင်းမှာပျောက်နေခဲ့ပါလေ။သူတို့ကလေကားတစ်ခုကနေရေကူးကန်ထဲဝင်လာကြပြီးသူတို့ရဲ့အယုတ်ကိုယူကြပါလေ။မိချောင်းကဆိုဖာအောက်မှာပုန်းနေတဲ့အတွက်သူတို့ရဲ့မိချောင်းကိုမမြင်ခဲ့ပါဘူး။ဒီကလည်းအမျိုးသားတွေစကားပြောတဲ့ကိုကြားပြီးတော့အကူအညီအော်တောင်းခဲ့ပါလေ။ဒါပေမဲ့တူထိတ်ကိုရောက်လာတဲ့အခါမှာတော့သူတို့ကထွက်သွားကြပါပြီ။ဒါပေမဲ့လေကားကတော့ရှိနေသေးပါလေ။ဒီဟာလီကားစီကိုတွားနေတဲ့အချိန်မှာမိုးထက်ပြီးတော့ရွာလာခဲ့ပါလေ။ဒါပေမဲ့လီကားစီကိုမရောက်ခင်မှာပဲမိချောင်းကတုကိုတိုက်ခိုက်ခဲ့ပါလေ။ 꽌ရှိနေတဲ့နေရာကလည်းလုံးဝကိုရေကြီးလူနီပါဖြစ်နေခဲ့ပါလေ။မိချောင်းကဒီကိုတတ်တော့မဲ့အချိန်မှာ 꽌ကရုတ်တရက်ရေပြန်ထိတ်မှရောက်နေပြီးဝီစီကိုစမုတ်ခဲ့ပါလေ။ 꽌အတက်ရှင်နေတည်တဲ့ဆွာကိုမြင်ရတာကဒီကိုအတက်ထက်ရှင်ဖို့နောက်ထပ်လောင်းစာပေးလိုက်ပြီးအချိန်မှန်လေးမှာပဲမိချောင်းကိုဖယ်ထုတ်နိုင်ခဲ့ပါလေ။ဒီကလည်းလီကားစီကိုပြန်လျှောက်တွားခဲ့ပါလေ။ဒါပေမဲ့လီကားနဲ့တွဲထားတဲ့စီပိုင်းကလိမ့်သွားပြီးတော့လီကားကိုပါယူသွားခဲ့ပါလေ။ဒီရဲ့အတက်ရှင်ဖို့အတွက်နောက်ဆုံးမျောလင်းချက်လေးပျောက်ဆုံးသွားခဲ့ပါပြီ။အဲ့ဒီအချိန်မှာကွန်ရဲ့ VC မုတ်တန်ကလက်ကီးကိုဆွဲဆောင်လိုက်ပါလေ။သူမတုံးနေတဲ့ VC ကလက်ကီးကိုလေ့ကျင့်ပေးဖို့တုံးခဲ့တဲ့ VC ဖြစ်တာကြောင့်ဖြစ်ပါလေ။ဒီကလက်ကီးကိုခုံမချဖို့တတိပေးပေမဲ့သူ့ရဲ့ကြိုးစားမှုကအရာမထင်ခဲ့ပါဘူး။ချင်းကျိုးနဲ့ရှီထားဆဲဖြစ်တဲ့တနားစရာခွေးလေးကရေကူးကန်ထဲကိုခုံချဖို့ကြိုးစားပေမဲ့လေဘေးမှာတက်သွားခဲ့ပါလေ။အကူညီမဲ့နေတဲ့ဒေးကလည်းသူ့ကိုမော့ကြည့်ပြီးတော့လက်ကီးလေးကမွန်းပြီးတော့တပြေပြေးတည်သွားတာကြောင့်နာကျင်စွာနဲ့ငိုနေခဲ့ရပါလိမ့်။အဲဒီနောက်ဒေးကလည်းအလွန်စိတ်တူသွားပြီးတော့ဒေါရထွက်ပောက်ခွဲကနောက်ဆုံးမှာတော့မိချောင်းကိုတုတ်တချောင်းနဲ့ထိုးပြီးတော့တတ်ပစ်လိုက်ပါလိမ့်။ဒေးကမိချောင်းကိုတတ်ပြီးရနောက်ယူကျုံးမရဖြစ်နေခဲ့ပါလိမ့်။ဒါပေမဲ့သူဟာကွိုင်းကိုကယ်ရအောင်မှာပဲဖြစ်ပါလိမ့်။သူကလည်းတတိတွေဆုစည်းလိုက်ပြီးတော့မထင်မှတ်ထားပဲတည်သွားတဲ့လက်ကီးလေးနဲ့သူ့ရဲ့ကြိုးကိုအတုံးပြူပြီးရေကန်ထဲကနေတက်လာခဲ့ပါလိမ့်။ဒီကခုနှစ်ရက်အကြာရုံးကန်စူးစမ်းပြည့်ရနောက်နောက်ဆုံးမှာတော့ရေကူးကန်အပြင်ဖက်ကိုရောက်လာခဲ့ပါလေ။သူကလည်း꽌ရှိနေတဲ့ရေထွက်ပေါက်အနားကိုအမြန်တွားလိုက်ပြီးတော့ရေဝင်လုံးဝပြည့်နေတာကိုတွေ့လိုက်ရပါလေ။ဒီကလည်းအနားမှာပိုက်ကြီးတစ်ခုကိုရှာတွေ့လိုက်ပြီးအပေါက်ကိုဖွင့်ဖို့စူးစမ်းပါလေ။ဒါပေမဲ့အပေါက်ပွင့်တွားတဲ့အခါမှာတော့တူဟာဟန်ချက်ပြတ်သွားပြီးတော့ရေကူးကန်ထဲကိုပြန်ကျတော့မလို့ဖြစ်သွားခဲ့ရပါလေ။ဒါပေမဲ့ကန်ကောင်းချင်တော့တူဟာရေကန်အစွန်းကိုပြန်တက်လာပြီးအပေါက်ကိုပြန်တက်နိုင်ဖို့ကြီးမားလာတဲ့စိတ်ဆန္ဒကိုအတုံးပြုခဲ့ပါလေ။အဲ့ဒီတော့သူကလည်းအပေါက်သေးကိုအမြန်ငုံဆင်းပြီးတော့တတိမိနေတဲ့ 꽌ကိုအပြင်ခေါ်ထုတ်လာခဲ့ပါလေ။အစကတော့ 꽌 ဟာတည်သွားတဲ့ပုံပေါ်နေပေမဲ့ CPR လုပ်ပြီးအများကြီးကြိုးစားပြရန်နောက်ဆုံးမှာတော့ 꽌ကိုဒေးကကယ်လိုက်နိုင်ခဲ့ပါလေ။သူတို့နှစ်ဦးနောက်ဆုံးဖက်လိုက်ကြတဲ့အချိန်မှာစက်ကားကလည်းပြီးဆုံးသွားခဲ့ပါလေ။ကြည့်ရှုပေးကြတဲ့ပရိသတ်များအားလုံးကျေးဇူးတင်ရှိပါခင်ဗျာ။